စင်မျောမျိုးမောဘုဒ္ဓမိုက်တန်နာကကမ္မထာနာစရိယာဆရာတော်ဥဒ္ဓမတာလဆယ်ရက်၄လ96ခုနှစ်နံပိုင်းစင်မျောမျိုးမောဘုဒ္ဓမိုက်တာဓမ္မကိုဟောကြားတော်မူသောခန္ဓာပရိစ္ဆေသမုပ္ပတ္တန်တရားတော်တိုင်းတရားပဲမှတ်ချက်တရားပဲနှလုံးသွင်းချက်ဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားသားတော်မူခဲ့တဲ့ဒီဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထုံးထုံးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတဲ့ကျေးဇူးတော်ရှင်မုဂုတ်ဆရာတော်ဘုရားရဲ့ဥပနိဒယဥထိတ်တာကြီးဘုန်းကြီးများနှစ်ပိုင်းမှာကျေးဇူးပြုနေကြဖြစ်တဲ့ပရိစ္ဆာသမုပ္ပါသင်္ဍန်းကိုဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်ဘုန်းကြီးတို့တရားဓမ္မတွေအားလုံးသောတတ်တော်တိုင်းဟာဖြင့်ဒီဇာမရဏကိုမကြောက်ဘူးလားကြောက်သလားဒီဇာမရဏဆိုတာဘုရားမှာနာရမှာသိရမှာလူတိုင်းမကြောက်ဘူးလားကြောက်တာကြောက်ပါဘူးအမှားတော့ဇာမရဏကဖြစ်ကြောင်းဟာတခြားလားဇာတိလားဇာတိရတဲ့ပုဂ္ဂိုလ်မှာဇာမရဏနဲ့တွေ့တာနော်ဇာတိမရရင်ဇာမရဏနဲ့တွေ့ကြရလူသေးလားဒါဖြင့်ဇာတိနဲ့ဇာမရဏဘယ်တင်းအိုးကြောက်ရှာကောင်းအကြောင်းတမ်းမှာအကျိုးသိမ့်မှာပေါ့ဇာတိချုပ်မှာဇာမရဏချုပ်မှာကျုပ်တို့အကြောက်နေတာဘဝမှာတော့တရားမှာတော့ကြောက်ပါရဲ့တို့တော့ဦးတည်ရဲ့လက်စဲအရင်ကြကြဖြစ်တဲ့ဟောဒီဇာတိကြတော့တို့တော့တောင်းစုတယ်တောင်းစုတယ်ဆိုလူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့ပြမဖြစ်ခြင်းနဲ့ဆိုတာတခြားလားဇာတိကိုတောင်းနေတာဒီဇာတိတောင်းရင်တော့ဇာမရဏကမပါဘူးလားပါမှာလားပါမှာတို့တော့ဇာတိတော့မကြောက်ဘူးဇာမရဏကြောက်တယ်ဆိုတော့ဟေးတို့ဘုရားရဲ့ဝါဒကတခြားလားအကြောင်းတော်ဝါဒလားအကြောင်းတမှာအကျိုးသိမ့်မှာပေါ့အကြောင်းမတိုင်းရင်အကျိုးကသိမ့်မှာမလားဂိုင်းဇာတိနဲ့ကာမဘဝဘယ်တည်းကပူကြောက်ရှာကောင်းဟာကာမဘဝပူကြောက်ရှာကောင်းဘာလို့ဆိုတော့ဇာတိကအကျိုးတရားကိုကာမဘဝကအကြောင်းတရားဆိုတော့ဒီကံရှိသည်ကာမဝိပါကသဆိုတဲ့အတိုင်းဇာတိကမပေါ်ဘူးလားပေါ်ပါဘူး။ဒါပြန်ကံနာချုပ်လို့ရှင်ကာမဘဝလျောတာဇာတိလျောတော့ကံကဟုတ်လားအဟောတိကံဖြစ်အောင်လုပ်နိုင်နောက်ဇာတိရှိသေးလား။ဒါပြန်ကာမဘဝနဲ့ဇာတိကဘယ်လိုပူကြောက်ရှာကောင်းအကြောင်းနော်အကြောင်းတမ်းမှာအကျိုးသိမ့်မှာဘူး။အကြောင်းတမ်းဖက်နဲ့အကျိုးသိမ့်မှာမလား။ဒီကာမဘဝနဲ့ဥပါဒံဘယ်နဲ့ပူကြောက်ရှာကောင်းဥပါဒနဲ့တဏ္ဍာဘယ်တည်းကပူကြောက်စရာတဏ္ဍာနဲ့ဝေဒနာဘယ်တည်းကကြောက်စရာဝေဒနာနဲ့ဖသဘယ်တည်းကကြောက်စရာဖသနဲ့သလာရဏဘယ်တည်းကကြောက်စရာသလာရဏနဲ့နာယုဘယ်တည်းကကြောက်စရာဒီနာယုနဲ့ဝิญဉ္ဇဉ်ဘယ်သူကပူကြောက်စရာဝิญဉ္ဇဉ်နဲ့သင်္ခါရဘယ်တည်းကကြောက်စရာသင်္ခါရနဲ့အဝိဇ္ဇာဘယ်တည်းကကြောက်စရာဩဒါဖြင့်ဇာမရဏရဲ့လက်သေးရင်းကြကြနောက်ပြန်တွေးလိုက်တော့တခြားတွေးတာလားအဝိဇ္ဇာတွေးတာလားဒါပြန်အဝိဇ္ဇာမချုပ်သည်ဇာမရဏချုပ်ပါမယ်အဝိဇ္ဇာကချုပ်အောင်လုပ်နိုင်လို့ရှိရင်ဇာမရဏမချုပ်ဘူးလားချုပ်မလားဒီအဝိဇ္ဇာဆိုတာသစ္စာ၄ပါးသိတဲ့တရားလားမသိတဲ့တရားလားသစ္စာမသိတော့ဘဝရောက်ကြောင်းဖြစ်တဲ့ကံသင်္ခါရတွေမလုပ်ဘူးလားလုပ်တဲ့အတွက်သင်္ခါရပစ္စယဝိညာဏဆိုပြိဋ္ဌာရီမနေဘူးလားပြိဋ္ဌာရီနေတော့နာယုသလာယတနာဖသဝေဒနာဆိုတာတပေါင်းနဲ့မဖြစ်ဘူးလားဒါရင်ဝေဒနာตายရင်တခြားလာမှာလားတဏှာလာမှာလားတဏှာလာရင်ဥပါဒံကံကနေပါမလားနေလို့ရှိရင်ကာမဘဝပစ္စယ